بسم الله الرحمن الرحيم. يسبح لله ما في السماوات وما في الأرض له الملك وله الحمد وهو على كل شيء قدير. والله بما تعملون بصير. خلق السماوات والأرض بالحق وصوركم فأحسن صوركم وإليه المصير. ထိုအရှင်မြတ်သည်ပင်မိုးကောင်းငယ်များကိုလည်းကောင်းပထဝီမြေကိုလည်းကောင်းနတ်နဲ့တိမ်ငွေသောဆင်ခြင်တို့တရားနှင့်လျော်ညီစွာဖန်ခြင်းတော်မူခဲ့၏၎င်းပင်ထိုအရှင်မြတ်သည်အသင်တို့၏ပုံမှန်သဏ္ဍာန်ကိုပြုလုပ်တော်မူခဲ့ရာအသင်တို့၏ပုံမှန်သဏ္ဍာန်များကိုကောင်းမွန်လှပစွာပြုလုပ်တော်မူခဲ့၏ထို့မှတစ်ပါးအသင်တို့၏နောက်ဆုံးပြန်လည်ရစခန်းမှာလည်းထိုအရှင်မြတ်ထံတော်၌ပင်ဖြစ်၏. يعلم ما تسرون وما تعلنون والله عليم بذات الصدور. ألم يأتكم نبأ الذين كفروا من قبل فذاقوا وبال أمرهم ولهم عذاب أليم. ذلك بأنه كانت تأتيهم رسلهم بالبينات فقالوا أبشر يهدوننا فكفروا وتولوا واستغنى الله والله غني حميد. သူတို့ဖြစ်ရခြင်းမှာ၎င်းတို့ထံ၎င်းတို့၏တဆွတ်တမန်တော်များသည်ထင်ရှားလှစွာသောတည်တည်တာရကများတကွာလာရောက်လေရှိခဲ့ကြသောအခါ၎င်းတို့ကမနှုတ်သလူသားများသည်ကျွန်တို့တို့အားတရားလမ်းမှောင်ကိုပြသကြမည်လို့ဟုပြောဆိုခဲ့ကြကုန်၏ထို့နောက်၎င်းတို့သည်သွေးဖိညင်းပယ်ခဲ့ကြကုန်၏ကြောက်ခိုင်းသွားခဲ့ကြ၏အလရှင်မြတ်သည်လည်း၎င်းတို့အားဂယုဆိုင်တော်မူသည်မရှိခဲ့ပေ။သင်စစ်မှာကအလရှင်မြတ်သည်လူလားတောင
أَلَّنْ يُبْعَثُوا قُلْ بَلَى وَرَبِّي لَتُبْعَثُنَّ ثُمَّ لَتُنَبَّأُنَّ بِمَا عَمِلْتُمْ وَذَلِكَ عَلَى اللَّهِ يَسِيرٌ ကာဖီတွေဖြင့်ညင်ပေတော်သူတို့က၎င်းတို့သည်အလင်းရှင်ပြန်ထားရမည်မဟုတ်ဟုယင်းမြင်ပြောဆိုခဲ့ကြကုန်၏။အိုနဗီတမန်တော်အသင်သည်ပြောကြပါလေ။အချင်းတို့ဘယ်ကြောင့်မဟုတ်သည်နည်း။ငါအဖန်ဆင်းမွေးမိတော်မူသောရှင်မြတ်အတိုင်တည်း၍ပြောအံ။ဧကံမလွဲ့အသင်တို့သည်ရှင်ပြန်ထားကြရပင်မည်။ထို့နောက်ဧကံမုတ်ချအသင်တို့သည်မိမိတို့ကြင့်မှုကဲ့သို့များတို့ကိုသိစေခြင်းခံကြရမည်။ဆင်စစ်တော်ကဤသည်အလ္
أن
أنزلنا والله بما تعملون خبير. သူဖြစ်ပေရအသင်တို့သည်အလရှင်မြတ်အလကောင်းဟိုအရှင်မြတ်ရေဆုတမန်တော်များအလကောင်းငါအရှင်မြတ်ခြားပေးသနာတော်မူခဲ့သောအလင်းရောက်အလကောင်းတဝေယုံကြည်ကြလေကိုတမန်တော်ကအလရှင်မြတ်သည်အသင်တို့ကျင်းမှုတမန်တော်ကိုအကျွမ်းမဲ့ကြားသိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူ၏ အကျင့်တွေကိုသတိရကြလေကုန်ဟိုရှင်မြတ်သည်အသင်တို့အားစုယုံရနေတွင်စုယုံစီတော်မူမည်ဟိုနေ့ကအရှုံးနိုင်ကိုအမှန်တိုင်းသိရှိရမည်နေ့ပင်စင်စစ်မှာဘုရားမြည်သူမဆိုးအလရှင်မြတ်အသက်ဝင်ယုံကြည်၍ကောင်းမှုကိုကျင့်မှုစောင့်တည်ပါလေဟိုရှင်မြတ်သည်၎င်း၏အကုသို့ဒုစရိုက်များကို၎င်းမှပပျောက်စေတော်မူမည်ဖြင့်၎င်းအားအကျင့်ဥယျာဉ်များသို့လည်းအမြဲထားဝစေနေထိုင်သူများဖြစ်ဝင်ရောက်စေတော်မူမည်ဖြစ်
أولئك أصحاب النار خالدين فيها وبئس المصير. သူတို့ဇေလက်အကျဉ်သူသည်သွေဖြင့်ညစ်ပယ်ကြကုန်၏၎င်းပင်ငါရှင်မြိုက်အရတ်တော်များကိုမဟုတ်မမှန်ဟုယေဆွဆွဲညစ်ပယ်ကြကုန်၏ထို့သူတို့ကငရဲမိနှင့်အမျက်ထားဝင်နေထိုင်ကြအံ့သောသူများပင်ဖြစ်ကြကုန်၏ဆင်သစ်တော်ကယင်ငရဲမိသည်လွန်စွာယုံညံ့လှစွာသောစခန်းပင်ဖြစ်ပေသည်။ وَمَن يُؤْمِن بِاللَّهِ يَهْدِ قَلْبَهُ وَاللَّهُ بِكُلِّ شَيْءٍ عَلِيمٌ ဘေဒုကဟုသမ्याတို့သည်အလရှင်မြတ်၏အမိန့်တော်နှင့်သာတက်ရောက်၏ထို့ပြင်မိသူမဆိုအလရှင်မြတ်အားသက်ဝင်ယုံကြည်ပါလင်ထို့အလရှင်မြတ်သည်၎င်း၏စိန်နှလုံးသို့တရားလမ်းမှပြသတော်မူ၏အမှန်စင်စစ်တော်ကအလရှင်မြတ်သည်အရာခတ်သိန်းတို့ကိုအကျွမ်းမဲ့သိရှိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူ၏ فَإِن تَوَلَّيْتُمْ فَإِنَّمَا عَلَى رَسُولِنَا الْبَلَاغُ الْمُبِينُ وَعَلَى اللَّهِ فَلْيَتَوَكَّلِ الْمُؤْمِنُونَ အလရှင်မြတ်တည်သာလင်စိကကိုဝေရအရှင်ဖြစ်တော်မူ၏ထိုအရှင်မြတ်မှာတပါစိကကိုဝေရအရှင်ဟူ၍အလင်းမရှိပြီတို့ဖြစ်ပေရာမောမြင်သက်ဝင်ယုံကြည်သူတို့မှာမူကအလရှင်မြတ်၏ပေါ်၌သာလင်ယုံပုံလွှဲအားထားရကုန်သည်။ يَا أَيُّهَا الَّذِينَ آمَنُوا إن من أزواجكم وأولادكم عدوا لكم فاحذروهم وإن تعفوا وتصفحوا وتغفروا فإن الله غفور رحيم အိုမောမြင့်သက်ဝင်ယုံကြည်သူအပေါင်းတို့အသင်တို့၏ဇနီးမိန်းမတို့တွင်၎င်းအသင်တို့၏သားသမီးတို့တွင်၎င်းအသင်တို့၏ရန်သူများရှိနေကြပေသည်တို့ဖြစ်ပေရာအသင်တို့သည်၎င်းတို့ကိုသတိပြုကြလေကိုတို့ပြင်အကယ်၍အသင်တို့သည်ထိုသူတို့အားခွင့်လွှတ်ကြပါလင်၎င်းလှစ်လှူရှုကြပါလင်၎င်းလွန်ကျင်းချမ်းသာဝင်ပေးကြပါလင်၎င်းဤကံမလဲအလရှင်မြတ်သည်အလွန်တရာခွင့်လွှတ်ချမ်းသာပေးတော်မူသောအလွန်တရာသနာကျင်တော်မူသောအရ
أَوْلَادُكُمْ فِتْنَةٌ وَاللَّهُ عِنْدَهُ أَجْرٌ عَظِيمٌ
فاتقوا الله ما استطعتم واسمعوا وأطيعوا وأنفقوا خيرا لأنفسكم وَمَنْ يُوقَ شُحَّ نَفْسِهِ فَأُولَٰئِكَ هُمُ الْمُفْلِحُونَ တို့ဖြစ်ပြရအတင်တို့သည်မိမိတို့တန်ဆန်းနိုင်တဲ့များအလရှင်များအားကြောက်ရွံ့ကြလေကုန်တို့ဖြင့်အတင်တို့သည်နားခံကြလေကုန်၎င်းဖြင့်အတင်တို့သည်လိုက်နာကြလေကုန်တို့မှတစ်ပါးအတင်တို့သည်မိမိတို့ကိုယ်တိုင်ကောင်းစားရန်တုံးဆွဲလှူဒန်းကြလေကုန်စင်စစ်တော်ကမြည်သူမဆုမိမိကိုယ်တိုင်လောဘရမဲ့ကြီးမှုမှနှုတ်ကင်းပါမူရင်ကဲ့သို့သောသူတို့သည်သာလျှင်အောင်မြည်သူများဖြစ်ကုန်၏ ဝါလာဟူရှကူရွန်ဟလီမ်အကယ်၍အသင်တို့သည်အလရှင်မြတ်အားကောင်းမြတ်စွာချီးငားကြသည်ရှိသောထိုအရှင်မြတ်သည်အသင်တို့အဖို့ယဉ်ချီးငားခြင်းကိုစားတဲ့တိုးပွားစေတော်မူပေမည်ထိုမှတစ်ပါးထိုအရှင်မြတ်သည်အသင်တို့အားခွင့်လွှတ်ချမ်းသာပေးတော်မူပေမည်စင်စစ်မှန်မူကအလရှင်မြတ်သည်အလွန်တရာရည်ရောစွာကျေးဇူးတုံ့ပြန်တော်မူသောအရှင်အလွန်တရာသီးခံခြင်းတရားနှင့်ပြည့်စုံတော်မူသောအရှင်ဖြစ်တော်မူ၏အာလီမุลဂေါ်